ဒေသကြီးအားလုံးမင်္ဂလာပေါင်းတဲ့ပြည်သူပြည်ပြည်ရခတ်သိမ်းမှန်များပြည့်စုံကိုစိတ်ပြာကျမ်းမာချမ်းသာကြပါစေ။ကျွန်တော်ဒေသနခအသိသမိတ်အယူတော်မင်္ဂလာပညာရတရားနေပြီ။ကျွန်တော်ရဲ့ဒေသကြီးရဟန်းရှင်သူအားလုံးတောကအပူပြာပါဒချင်းရင်းတွေလုတ်ကင်းပြီးကံကောင်းခြင်းချမ်းသာခြင်းအောင်မြင်ခြင်းအထောက်ပံ့တွေရပါစေဆိုတဲ့ဆန္ဒနဲ့ကျွန်တော်တတိနားလဲတဲ့ကတ္တမပညာရတ္တိတွေကအထက်ထအချိန်ဒီအခါခါသူတ္တနာတွေလုတ်ပြီးအချိန်နာကြီးအခါရက်လာသူဟာနဲ့သူကျွန်တော်တင်ပေးတာဖြစ်ပါဘယ်ကိစ္စပဲဖြစ်ဖြစ်အချိန်နာကြီးကာလဆိုတာလိုပါတယ်။တဘာဆိုင်ရမယ့်အချိန်မှာတဘာဆိုင်ရပါတယ်။တဘာရေးရမယ့်အချိန်ရေးရပါတယ်။အဲဒါလိုပဲလူတွေမှာမွေးဖွားတဲ့အချိန်စာတင်မဲ့အချိန်ကြောင်းတက်မဲ့အချိန်အလုပ်လုပ်မဲ့အချိန်အိမ်တော်ပြုမဲ့အချိန်တရားကျင့်မဲ့အချိန်ပြေဆုံးတဲ့အချိန်ပြီးပါတယ်။အဲဒါကိုသူ့အချိန်အခါမရောက်ဖဲနဲ့သွားလုပ်ရင်မရဘူးလားဆိုတော့ရတယ်။အကျိုးဖြစ်ဆုံးမှုအားနည်းတာရဲ့အပျက်စီးနာတာရှိပါတယ်။ဥပမာပေါ့ဗျာ၊သဘာဝမျိုးစိတ်လေးကိုမျိုးခေါင်းခေါင်းမှာကတ္တရာလိုင်းမှာတော့ကျဲ။ကျဲလို့တော့ရတယ်အပြင်မပေါက်ဘူး။အပြင်မပေါက်တော့ဟာဒီသဘာဝမျိုးမအောင်ဘူးဆိုပြီးဖြစ်တာ။အမှန်မဟုတ်ဘူး။သဘာဝမျိုးအောင်ဖို့လည်းလိုတယ်။အခြေအခါနိုင်နားလည်ဖို့လည်းလိုတယ်။နော်။ဒါကြောင့်ဥစ္စာကံဆောင်အသက်ဉာဏ်ဆောင်ဆက်။ဟုတ်လား။အခုကျွန်တော်ဗာပြောနေတာလဲဆိုဟုတ်ကျွန်တော်တို့နိုင်ငံသူနိုင်ငံသားအားလုံးတော်တော်ကြီးကိုဆင်းရဲတော့ကရောက်နေကြတယ်။သူ့အထွာနဲ့သူပေါ့။ကောင်းစားပြည့်စုံချမ်းသာတဲ့လူတွေရှိပါတယ်။အရေးတအားကြည့်ရင်၄ဘုံ၃ဘုံလောက်ပေါ့ဗျာနော်။၄ဘုံ၃ဘုံလောက်ကဆင်းရဲတွေနဲ့နေကြတဲ့တောကတွေအပူတွေအခက်ခဲတွေစိတ်မိတ်ငိုကြွေးရတာလေ။ခွဲခွာရတာလေ။မိသားစုတွေတနေရာစီခွဲခွာရတယ်ဒီကအေးစားကြအစာရည်စားဥတာမဲ့ဆေးဝါပေကြမဲ့ပညာအနာဂတ်တွေပျောက်လောကတွေရောက်ပြပရောက်နေတဲ့နိုင်ငံလူနိုင်ငံသားတွေလည်းယာနုံးပြည်ပျော်ရွှင်နေတယ်လို့တော့မထင်နဲ့မိတကွဲဖာတကွဲအိမ်တကွဲသတိသားများရွှေမျိုးကွဲပြီးတခြားနိုင်ငံမှာဘာသာမတူလူမျိုးမတူအုပ်စုမတူဘဲနဲ့ရုံးကကျူးသားအခက်ခဲအများကြီးအဲ့တော့အလုံးချုပ်ကြည့်လိုက်ရင်ဆင်းရဲတော့ကဗျာပါကလူတိုင်းကိုစီသူ့အထွာနဲ့သူရှိနေကြတယ်တထီလဲတထီအလျောက်ကုံတယ်လဲကုံတယ်အလျောက်ဝန်တန်းလဲဝန်တန်းအလျောက်ယဟန်တန်ကသူ့အထွာအဲ့တော့အဲ့ဒီလူတော့ကတွေရောက်နေတာဒါနှောင်လဲရောက်မယ်အပူလဲရောက်မယ်အများတန်းလဲရောက်တယ်ရှိပါတယ်အဲ့လိုအပူတွေဓာတွေကတော့ကတွေဓာတွေကကထွာတမိုက်ပုတ်တချတဲတဲ့ဖွင့်ဝင်ပြီးတော့အေးတော့အောင်ချမ်းသာတော့အောင်ကံကောင်းတော့အောင်ကျွန်တော်တတိနားလဲတဲ့သိကြတဲ့အစီအစဉ်လေးသူ့အချိန်သူ့အခါသူ့လနဲ့သူကျွန်တော်ဟောပြောနေတာဖြစ်ပါအခုဒီလဒီအချိန်ဟောပြောမှာကဆင်းရဲခြင်းလွတ်ခြင်းအောင်ဒနာပိဋ္ဌနက္ခတ်နဲ့ဆန်းရှင်ကာလမဟာဝိဒ္ဓပမန္တန်တပ္ပဇယမင်္ဂလာမေတ္တာတုတ်ဂါတာတော်ဒီရွတ်ဖတ်ပူဇော်မှုအဲ့ဒါဒီကျွန်တော်ပြောပြခြင်းတယ်ခေါင်းစဉ်ရတော့ဆင်းရဲခြင်းလို့ပြောအောင်ဆင်းရဲခြင်းဆိုတာအမျိုးမျိုးရှိတယ်ငွေတစ်ခုတည်းတော့မှတ်ထားနဲ့ကျမကြီးဆင်းရဲခြင်းနေထိုင်ရေးစားရေးတောက်ရေးအမှုခေရာသူရင်ဆိုင်ရတာတဘာဝပြီးနိုင်ငံရေးအများကြီးအဲ့ဆင်းရဲခြင်းတွေအပူတွေကြားတဲ့ကလုတ်ကင်းပြီးချမ်းသာသွားဖို့အောင်မြင်သွားဖို့လူကျင်တဲ့နိုင်ငံကြရောက်သွားဖို့လူကျင်တဲ့စာမွေးရာသူအောင်သွားဖို့လူကျင်တဲ့အိမ်တွေရသွားဖို့တိုက်တွေရသွားဖို့ငွေတွေရသွားဖို့အဲတီတီပေါက်သွားဖို့ကျမကြီးမကောင်းတဲ့လူကျမကြီးကောင်းသွားဖို့အဲ့တော့ကျွန်တော်ပြောတဲ့ဓနာတိခနခဆန်းရှင်ကာလမဟာဝိဓပ္ပမန္တန်နဲ့ပပ္ပဇင်ကမင်္ဂလာမေတ္တာတုတ်တော်ဂါတာတော်များကိုရွတ်ဖတ်ပူတော်တာဖြေမှုဝင်မှုရွာစီတော်ဒီလို့ပြောတာဘုဘောက်ကရွာချတာတော့မဟုတ်ဘူးဟမ်အချိန်သူ့ရဲ့
ဟိုတမိုင်းကြောင်းနေတော့ဘိုးဘွားရွာတဲ့ပုံသားကြီးပါညာရှိခဲ့ပါနော်ဒါတွေကထားပါလက်တွေ့ရတော့ကျွန်တော်ကိုယ်တိုင်ကျိမ့်ပါများစွာကျင့်ခဲ့မှုပါတယ်တခြားကျွန်တော်ရဲ့ငွေချင်းမိတ်ဆွေကျွန်တော်ရဲ့ပိဋကကိုအချိန်ကြီးချပေးမှုပါတယ်ဇာနုပြီအောင်မြင်တယ်ဗျာဘာအောင်မြင်တာလဲຢາດູမရှိတဲ့လူຢາດູຢາດແລະອະລົກမရှိတဲ့လူອະລົກຢາດແລະອະລົກရှိတဲ့လူອະລົກໂຕແລະລາດາໂຕແລະອະທောက်ປັດနေຢາດອິ່ມမရှိတဲ့လူອິ່ມໄປແລະອຫມູຜິດແດ່လူປ່ຽວແລະຕົກກະດີປ່ຽວແລະຈ້າມາຍີດີປ່ຽວແລະອະກຸນີອະທောက်ປັດနေຖ້າແລະຕະຄຸແລະໂຕອະນີ້ຊັ້ນໄດ້ရှိແລະຕິດີລູດະນາປິຕະນັກຂະຊັ້ນຊິນແລະກາລະອະໄຊນາຍີດ້ວຍແຕ່ຖ້າບໍ່ລູແລະນີ້ຍຸບພັດຕະແລະເສແລະမဟာဝိဓမ္မမန္တန်တို့တပ္ပဇယမင်္ဂလာတို့မေတ္တာတို့တို့အလွတ်ရသည်ဖြစ်စေမရသည်ဖြစ်စေထံကတိုင်းကြကြရွတ်တက်ဖို့လိုတယ်မရွတ်တက်ပင်ပါကျက်ပါမရှက်ပါနံပါတ်၃ယုံကြည်တက်ဝင်အားကိုးပြီးဥပဒုသူ့ဒီရက်ပြည့်အောင်လုပ်ဖို့လိုတဲ့အချိန်တိုင်းတဲ့အဲ့အချက်၃ချက်လို့အဲ့အချက်၃ချက်ပြည့်မယ်ဆိုရင်လုံးဝအာမခံတာသင်တို့ရဲ့စေရတင်တောကကြီးပျောက်ပြီချမ်းသာခြင်းလေအေကံရောက်လို့ဒါကပထမဥဒ္ဒါကျွန်တော်ပြောမှာနှစ်တစ်နှစ်မှာမဟာဝိဓဗ္ဗမန္တာရွတ်ရမယ်သဗ္ဗတရားမင်္ဂလာဂါတာမေတ္တာတုတ်တွေရွတ်ပြီးရွှေမှုဝင်မှုရွာမယ်ဘနာတိတ်္တနက္ခသန်းရှင်းတဲ့ကာလတွေလာတိုင်းလာတိုင်းရှိတယ်ဒီနှစ်မှာဆို73ကျင်းတော့ရှိတယ်ငါးလပိုင်းမှာဆိုရင်နှစ်ကျင်းတော့ပါသွားအခါကောင်းတယ်ညကောင်းနိုင်ကောင်းတယ်ဒါပေမဲ့အဲ့လူပါထားတဲ့တရားနဲ့အကောင်ဆုံးအနှစ်သာရတူညီတာအခုတနင်္လာနှစ်ကြိမ်ဖြစ်တဲ့ကာလတနင်္လာနှစ်ကြိမ်ဓနသိဋ္ဌနက္ခရှင်းတာဒါဘာလို့ကျွန်တော်ချပေးရတာလဲဆိုတော့ဇွန်လ30ရက်ပေါ့နော်စနေဂျူကြီးဝက်ကသွားတော့မယ်စနေဂျူဝက်ကသွားတော့ရက်ကသာကျင်တာတနည်းအားဖြင့်နောက်ပြန်ဆုတ်တာမငိမ့်တာအိုးလာမဲ့တစ်ဆောင်မူလနိုဝင်ဘာအင်္ဂါလည်းဖောက်ပြန်တော့မှာပြီးခဲ့တဲ့မေဇွန်ဇူလိုင်ဩဂတ်အိတ်ကြောက်ချက်ကောင်းတဲ့ကာလလေဖေဖော်ဝါရီစီနိုင်ငံရေးသဘာဝပြီးပုံတယ်ပွဲသားလူအများစီရင်တဲ့တောကများတဲ့ကာလအောက်စနေရထဖောက်ပြန်အောင်ပြည်သိပြည်ပတောကတန်အာဒီမှာအဲ့လိုတဘာဝပြီးနိုင်ငံရေးစီရေးမကောင်းတဲ့ကာလတွေမှာဖန်တားနိုင်မှုကောင်းမှုအများပြည်သူစိတ်ချမ်းသာမှုမိသားစုတွေစားဝတ်တွေပြည်လည်မှုဘေးဥပအနေတွေမသိမှုအေးချမ်းသာနေနိုင်ထိုင်နိုင်တာနာပြုနိုင်မှုအကောင်းဆုံးမိစနစ်တစ်ခုပါပဲအဲ့ဒါဒီမဟာဝိဓဗ္ဗမန္တန်ရဲ့တပ္ပဇယမင်္ဂလာဂါတာရဲ့မေတ္တာတုတ်ရဲ့ဒါလူတိုင်းသိပါတယ်မသိတဲ့ဒီတဲ့ဆရာတော်တမန်တော်ကြီးဒီတဲ့လူကြီးတွေပြီးကြက်ပါမှတ်ပါနော်ပြောမယ်လောက်ရမှာစမယ်အခြေက22ရက်ခုနှစ်လ2024ခုဇူလိုင်လအခုဇူလိုင်22ရက်2024တက်တင်းလာနေ့ည9:56:24ပြန်ပြောမယ်22ရက်9လ2024တနင်္လာနေ့ည9:56:24မြန်မာလူကောသားအပြင်1386ခုဒုတိယဝါစုလာပြည့်တော်၂ရက်တနင်္လာအဒီနေ့တနင်္လာမှာဒီတနင်္လာနှစ်ကြိမ်ဆက်တဲ့ဒီကာလဘလောက်ကောင်းလဲဆိုတော့တနင်္လာဆိုတာငွေနန်းကျမကြီးကြော်ကြားခြင်းအောင်မြင်မှုခကြီးအားကြောင့်ဒါကိုရွေးပေးတာရက်ကိုကြည့်လိုက်ဦးနှစ်22ရက်နှစ်နှလုံး2024ပါနှစ်နှလုံးတနင်္လာတစ်လုံးပေါင်းရင်5လုံးဝိညာဉ်နေပြီတနင်္လာ22/2024ပြည့်တခါရက်ကိုကြည့်ရ29ရက်ကျင်းအောင်29ရက်တူပြတ်လို့မရအောင်29တနင်္လာကိတ်တနင်္လာကိတ်ကျူနှစ်တနင်္လာကိုကိတ်ကျူနေ့ကိုပေါင်း7ပေါင်းရင်2ချက်တမိငိမ့်ပြီငွေတွေရွှေတွေချမ်းသာမှုတွေခရီးတွေအောင်မြင်မှုတွေရတာဒါစမယ်ရ22ရက်9လ2024တနင်္လာနေ့ည
ဦးနိုင်56နဲ့24စက္ကန့်ပြီးရမယ့်အချိန်19ရက်8လ2024တနင်္လာနေ့19ရက်8လ2024တနင်္လာနေ့နနေ့9နာရီ48မိနစ်44စက္ကန့်19ရက်8လ2024တနင်္လာနေ့နနေ့9နာရီ48မိနစ်44စက္ကန့်မှာအောင်မြင်စွာပြီးပါပြီးမှာအထိတ်တာမြန်မာလူ1386ဝါကုံလာပြီဗျာမေတ္တာအခါတော်နေပြီအဲ့မှာပြီးမှာဒီ22ရက်9လအနေ19ရက်8လကိုရှည်လိုက်ရင်ရက်ပေါင်း29ရက်ရှိတယ်ကြက်မှာပြက်လို့တော့မရစာရွတ်တဲ့အချိန်ပဲ22ရက်9လ2024တနင်္လာနေ့ည9:56နဲ့24စက္ကန့်အဲ့ဒီမရောက်ခင်ပန်းဒီရီရီဆွန်းနေညဘက်ဆိုဆွန်းမပါဘူးလူကျင်သားတွေလူကိုရဖရားကျောင်းဆောင်ရှိဒါမှမဟုတ်ဖရားကျောင်းဆောင်မရှိလဲအရှင်ပြည်တဲ့ဖရားတရားကျောင်းပေါ့ဗျာနော်တောင်ဝုံးပေါ့တော်တယ်လဲတော်တယ်ပေါ့ထောင်တယ်လဲထောင်တယ်ပေါ့အရှင်ပြည်လိုကြည့်လူသာတော့တတ်နိုင်တာလူပါဘာကြီးလူမှမဟုတ်ဘူးရေလေးတစ်ခွက်ရေချမ်းလေးဖျောင်းနိုင်လေးတစ်တိုင်အလင်းတိုင်အမွေးတိုင်ရတယ်ပန်းလေးတစ်ပွဲဘာမှမလူနိုင်လဲရတယ်ဗျာနောက်ဆုံးအဲ့ဒီအချိန်မရောက်ခင်တန်တန်ပြပြလေးဝက်အဝတ်စားလေးတတ်တရလေးထားဖျားရှိမှာရှင်ကြည်စွာဖြင့်ရသော်ဗျာဒီကိုရောမြတ်ကြီးရဲ့ဂုံတော်ပုံတော်ကျေးဇူးတော်ဖုံးတော်အနန္တကံတော်အနန္တညာတော်အနန္တကျေးဇူးတော်အနန္တကိုအောင်းမေ့စိတ်နှလုံးလျှော့ထားပြီးတော့မှကြူပြီးတော့အဲဒီနာယီမရောက်ခင်ဖရာဝတ်ပြီမကူနာယီ56နဲ့24စက္ကန့်မရောက်ခင်ရွတ်ဆရာကြီးသားကြီးရွတ်ဖရာဝတ်ပြီပြီးပြီကိုနာယီ56နဲ့24စက္ကန့်လည်းရောက်တော့မဟာဝီတပ်ပတ်မန္တန်တော်ကြီးစရွတ်တော့လေးလေးနဲ့တိတိကျကျတစ်ခေါက်နိုင်တစ်ခေါက်နှစ်ခေါက်နိုင်နှစ်ခေါက်သုံးခေါက်နိုင်သုံးခေါက်ရွတ်နှစ်ခေါက်ရမကျော်ပြီးရနဲ့တပ်ပတ်ဆရာမင်္ဂလာဒီဝါတပရိအာရိသောရတိမာပါတိသန္တိမာသာဟာတစ်ခေါက်နှစ်ခေါက်သုံးခေါက်အနည်းဆုံးတစ်ခေါက်အများဆုံး9ခေါက်ရွတ်ပြည်ရနဲ့မေတ္တာတုတ်တော်ရွတ်ပြည်ပြီးသွားပြီနောက်နေ့ဒီကြတော့အချိန်မလိုတော့ဘူးနာယီမလိုတော့ဘူးကိုယ့်ရဲ့အိမ်ကိုယ့်ရဲ့နေရာသွားရင်လာရင်ခရီးသွားရင်နေထိုင်ရင်မပြတ်ဘူးပဲဝေးမပြတ်ဘူးလို့လူစရာရှိတဲ့ပါးကြီးများစီပြီးစွန့်နေသူမဟာဝိဒဘာမနာအရင်က3ခေါက်ယူရင်အဲနောက်ရက်လည်း3ခေါက်5ခေါက်ယူရင်5ခေါက်သဗ္ဗဇယမင်္ဂလာဂါတာလည်းဒီလိုပဲပထမ3ခေါက်ယူရင်နောက်ရက်ဒီ3ခေါက်စီပေါ့မြတ်တာတို့နော်ညွတ်အဲ့တိုင်ညွတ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 ်မပြတ်စီနဲ့အဲ့ခြားထဲမှာဒေါသဖြစ်စရာကြီးတောကဖြစ်စရာကြီးအပူကြီးအဖြက်ကြီးအနာကြီးလာမယ်ကြံ့ကြံ့ခံယုံကြည်ကြည်ဆက်လို့တခြားကိုစိတ်တတ်တဲ့ပတိကြီးလည်းစိတ်ပေါ့အာကလူနဲ့1386ဝါကောင်လာပြီ19ရက်8လ2024တနင်္လာနေ့နနက်9နာရီ48မိနစ်44စက္ကန့်အဲအရာကြတော့ဖရာရုပ်ွားတော်ရှိဖရာကြောင်းဆောင်ရှိဖရာစီစီအောင်ပြီးအဲ့လိုနေရာဒီမှာဖရာဝိပိပြီးတော့အောင်ပွဲနဲ့တူမဟာဝိတ္တပမဏံကာရတော်တပ္ပဇယမင်္ဂလာကာရတော်မေတ္တာအုတ်ကာရတော်ရုပ်29ရက်အဋ္ဌကပြည့်တဲ့အထိမ်းမှန်းနဲ့မေတ္တာဒီပုလွတ်နိုင်တဲ့လက်တွေငါးတွေစာလေးတွေကြက်တွေလွတ်ခွေးစာဖူစာငါးစာတွေကျွေးဒီဝဘူဝဆရာသမားကြီးကတော့ဒီဝဒါနာကြီးလှုပ်မေတ္တာကြီးပို့ပြီးပြီးအောင်သားပြီးအဲ့ဒါ29ရက်တရားရည်နဲ့မှတ်တနည်းအတွင်းအဲ့29ရက်ကနေတနည်းအတွင်းနေ့တိုင်းနေ့တိုင်းကံကောင်းမှာလာတိုင်းနေ့တိုင်းကံကောင်းမှာကံကောင်းတဲ့အောင်မြင်မဲ့ချမ်းသာမဲ့ရွှေမှုငွေမှုရွာတက်တဲ့သူအကြောင်းကြောင်းနဲ့ကံကောင်းခြင်းတွေချမ်းသာခြင်းတွေပြည့်စုံအလုံးဝတည်ကြတယ်နိဘာနဲ့တည်ကြလဲတက်မြတ်စွာဘုရားရဲ့ဂုဏ်တော်ကြီးပေးတယ်လောက်ကောင်းတာကြီးလောက်တာနှစ်အချိန်နာကြီးနှစ်ခတ်တကယ်အထက်တန်းသားနှစ်ခတ်ပညာရှင်တွေအကုန်နားလဲတယ်ဒီအချိန်သုံးတနင်္လာစတယ်တနင်္လာပိတ်တယ်ဝင်းနံတနင်္လာစတယ်တနင်္လာပိတ်တယ်နှစ်ချက်ဖြစ်ဖို့29ရက်ဖြစ်ဖို့လူတယ်29ရက်မဖြစ်လဲမရဘူးနော်မဆက်ရှိရနဲ့ဆုံးရင်မရဘူး30နဲ့ဆုံးရင်မရဘူးလူကျင်တာပါလဲတနှင်းလားနှစ်ကနန်းကို70မိမိအောင်ဖြစ်ဖို့ဒီလိုရက်ဒီလိုကာလဆုံးဖို့70နှစ်ဆုံးကြမှာလဲဆုံးတယ်နှစ်တရာဆုံးကြမှာလဲဆုံးတယ်ဒီမှာဒီနှစ်ထဲမှာတခြားရက်တွေရှိပါတယ်ဆနေနဲ့တနုနဲ့တနင်္လာအင်္ဂါပုံလုံးကြာပြီးတောက်ကြသူ့နေနဲ့သူ့လာနဲ့သူမဟာဝိဒဘမန္တာရွတ်ဖို့
သနာတိတ်္တနခဆန်းရှင်တဲ့ကာလတွေလာတိုင်းမှာရှိတယ်။ဒါမျိုးမတူဘူးဗျ။တန်တုံးတွေဖြစ်တာတို့၊ဘင်္ဂါဖြစ်တာတို့၊ဗုဒ္ဓဟူးကြပြီးတောက်ကြဖြစ်တာတို့သူရဲ့ရက်အဖြတ်အတော့ပေါင်းလိုက်မရတာတို့အခုကာလနောက်အထူးပြောနေတာရက်ကူလည်းကြည့်တယ်အောင်22ရက်9လ2024တနင်္လာနေ့စမှာသုံးတာအမတန်ဝင်းသားစရာကောင်းတယ်ဗုဒ္ဓဘာသာတို့ရဲ့အာကူရာယုံကြည်ရာမေတ္တာအခါတော်နေ့ဘာကောင်းလာပြီမှာအောင်ပါနည်းနည်းတော့မဟုတ်ဘူးအဲ့မှာအရေးကြီးတဲ့အတွက်ဒီဒီဆရာကြီးကစေတာထားပြီးချပေးတာအခုဂျွန်လ30ရက်နေ့မှာစနေကျူဝက်ကသွားဟိုအော်တိုဘားနိုဝင်ဘာမှပြီးမှာဘက်ကကြောက်ဖို့ကောင်းတယ်နော်အင်္ဂါဘာဖောက်မှာစနေနဲ့အင်္ဂါလုံးထွေးဖောက်ပွဲပြဿနာတက်မဲ့ကာလကြီးစနေအင်္ဂါပြီးလို့မှုရတော့ဂျူဒီဂျူဒီနတ်ခတ်တွေအဲ့တော့သူနဲ့တတ်ဆိုင်ရာပရိယေတွေဖြစ်တဲ့သာဝင်နေရေးစာစီစေးစားတော်တောင်ဦးရီအများကြီးပရိပခတ်အဲ့တော့ကိုကဒီလိုအထိတ်တန်လေးတွေဝင်ပြီးကောင်းမှုကုလို့လုပ်ရယ်ကိုလည်းကောင်းတယ်မိသားစုလည်းကောင်းတယ်ရက်ွက်လည်းကောင်းတယ်မြို့ရွာလည်းကောင်းတယ်တိုင်းပြည်လည်းကောင်းတယ်ကြီးမားတဲ့မိတော့အပူတော့ကကြားတဲ့ကချမ်းသာခြင်းတွေရမယ်ဆိုတာတာဝန်ယူတယ်နောက်ဆုံးနေပန်းအဒီအထောက်ပံ့လည်းဖြစ်တယ်ဒါပရိသတ်ကြီးမချင်းတာပြည်တယ်ကျွန်တော်မေးပါအားလုံးပရိသတ်ကြီးအားလုံးဒီရန်ကြီးတွေကြားမှချမ်းသာဒီဆင်းရဲခြင်းလွတ်ကြအောင်လမ်းပြပေးတဲ့ဒနာပိဋကနကသန့်ရှင်ကာလမဟာဝိဒ္ဓပမန္တသဗ္ဗသယမင်္ဂလာမေတ္တာတုတ်ဂါတာတော်များ29ရက်အဋ္ဌိဌံတော်ကြီး29ရက်အဋ္ဌိဌံတော်ကြီး29ရက်အဋ္ဌိဌံတော်ကြီးအောင်ခြင်းနဲ့အတူမိသားစုအားလုံးအပူ73မြေ၍ချက်ချင်းလည်းချမ်းသာကြပါစေလို့ဆုတောင်းလိုက်ပါတယ်ခင်ဗျာ